အမမြင်အောင်ဥစ္စာပါလေအယောင်စင်းကိုမတိရဘူးဆိုတာလေငါမကြားရဥစ္စာပါလေဒီအတန်နေအတန်အာယုန်နေဖြစ်နေတာကိုသူမတိရဘူးဆိုတာလေဟုတ်လားအဲငါအနံ့မရဥစ္စာပါလေအနံ့အာယုန်နေဖြစ်နေတာကိုမတိရဘူးဆိုတာလေဟုတ်လားမကြားရဥစ္စာအတန်အာယုန်နေဖြစ်နေတာကိုမတိရဘူးဆိုတာလေမမြင်အောင်ဆိုတာကစင်စင်းရတာဖြစ်နေတာမတိရဘူးမတိရဘူးဆိုတာလေဟုတ်လားဒီလိုဂရင်းမတွေ့ဘူးဟုတ်လားဒီလိုဉာဏ်ဖြားနေဆိုရင်ရှားကရတာတွေ့တာတွေ့တာဒီဥစ္စာဘာမတည်ဘူးကြားလဲရတာအာယုံကိုမတည်ရဘူးလို့ပြောတာလေဟုတ်လားဟောတရားမြင့်ပေါ့စိတ်ကြောင့်ဒီလိုကြတော့သူကဒီစိတ်ဆိုတာကလေအာယုံကိုတည်တတ်တဲ့ဘောမြင်နေဆိုတာကိုတည်ဖို့ဆိုရင်အစင်းအာယုံကိုတည်တတ်တဲ့ဘောကိုနားလည်မှမြင်သိစိတ်ကိုပါလေနားလည်ဇာတိစိတ်ကိုနားလည်ဖို့ဆိုရင်အတန်အာယုံကိုတည်တတ်တဲ့ဘောကိုနားလည်မှပါလေဇာတိစိတ်ဆိုတာကိုနားလည်ဟုတ်လားနန္ဒီစိတ်ကိုနားလည်ဖို့ဆိုရင်ဟုတ်လားအနတ်အာယုန်တွေကိုသိတတ်တဲ့သဘောကိုနားလည်မှပါလေနန္ဒီစိတ်ကိုနားလည်ဟုတ်လားမတောင်းနဲ့တင်းနဲ့ဆိုသိလိုက်ရင်အဲ့ဒါမြင်စိတ်ကသိရတာကြားစိတ်ကသိရတာသိတာသိတာသိတာမျက်စိတို့နားတို့ကသိတိစိတ်ကိုမသိဘူးတောင်းနဲ့တင်းနဲ့ဆိုသိတာကဘာလဲသိတယ်ကာယအကြည့်သိတိစိတ်အဲ့ဒါသိတိစိတ်ကမာရီတင်းနဲ့ဆိုသိတာပြီးတော့မှဟိုတယောက်တော့ဒီရှေးစိတ်မှာတော့သူကဟိုတရားအထုတာမဟုတ်ဘူးသူကသူ့တဘာဝပဲတောင်းနဲ့တင်းနဲ့ဆိုတဲ့တော့ပါလေတိလိုက်ပါပဲကာယဝိညာဉ်ကအတန်ကြားတာနဲ့ဈာတိစိတ်ကပါလေတိလိုက်ပါပဲဟုတ်လားအစင်းနဲ့အကြောင်းနဲ့ဟုတ်လားမျက်စိနဲ့တိုက်လိုက်တာနဲ့မြင်ပြီးတဲ့တဘောကဖြစ်လိုက်ပါပဲဟုတ်ပြီနော်ပြီးတော့မှကျွန်တော်ကညံကပေါ့ဒီရှေးစိတ်မှာဖြစ်လို့မရဘူးရှေးစိတ်ရဲ့နောက်ကမှသူကပါလေပြန်ပြီးတော့တတိကပ်ပြီးတော့မှစင်ကျင်ပြီးတော့မှရှေးစိတ်ကစတော့ဖြစ်သွားတယ်လို့ပါလေသိလို့ရတယ်။ဥမာတိတိစိတ်ပေါ့မှာတောင်းနဲ့တင်းနဲ့ဆိုရင်ခန္ဓာဝိညာဉ်တိတိစိတ်ကပါလေတောင်းနဲ့တင်းနဲ့လို့ပဲသိလိုက်တယ်။အပြီးတော့မှဒါပထဝီဓာတ်ပဲယုတ်တရားပဲဆိုတာကနောက်ကတတိနဲ့ဉာဏ်နဲ့ကမလို့ရတယ်။စင်ကျင်တော့မှသိလိုက်တာ။နားလည်လားမသိဘူး။ဟောတတိယမြင်ကျွန်တော်တို့ကယုတ်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါပထမသဘောပေါက်။ဘာလို့ဆိုတော့ကျွန်တော်ကယုတ်တရားဖြစ်စီတဲ့အကြောင်းတရားကိုပြောမယ်ဆိုတော့ယုတ်တရားကိုအရင်ဆုံးကလည်းသဘောပေါက်အောင်လို့ဟုတ်လား။ယုတ်တရားကိုသဘောပေါက်တယ်ဆိုတာယုတ်တရားရဲ့သဘာဝလက္ခဏာတွေကိုသိရတယ်။နောက်သိနိုင်ရင်တော့သူတို့ရဲ့လုံဆောင်ချက်တွေကိုပါလေသိရတယ်။ဆာလို့ဆိုရင်တော့လက္ခဏာနဲ့ယတ္တကိုသိရင်ဒါပါလေဆိုတော့သူတို့ရဲ့သဘာဝကိုသိတယ်လို့ခေါ်တယ်။ဥပမာကျွန်တော်အကြောင်းယောဂီတွေသိလား။သိပါ။ကျွန်တော်အကြောင်းသိချင်းဘယ်လိုလုပ်မလဲ။သိပါတယ်တရားပြရစေ။အဲအဲ့ဒါကျွန်တော်ရဲ့ယတ္တကိုသိရ။ယတ္တဆိုလုံဆောင်ချက်ပေါ့။အဲဒီလူတရားအကြောင်းသိရင်သူသိချင်းနေဆိုရင်သူဘာတွေလုံဆောင်နေလဲဟုတ်လား။အဲမြန်မာပြည်ကလူတွေကဟာလာမင်းဘာလုံးကြိုင်လုံးကြရတာလဲအဲလုံးဆောင်ချက်ကိုမေးရလေလုံးဆောင်ချက်ပေါ်မှာမူတည်ပြီးတော့သူ့ကိုနည်းနည်းခံမှန်းလို့ရတာပေါ့သူเจ้าကိုပြီးဖို့ဆိုရင်အဲသူကတရားဟောတဲ့လူကသူကစေကူးတဲ့လူလားဟာလာအဲသူကစစ်တိုက်တဲ့လူလားစသည်ဖြင့်ပေါ့လုံးကြိုင်ကိုကြည့်ခြင်းအပြင်လေသူ့เจ้าကိုခံမှန်းလို့ရဟာလာနောက်တစ်ခုကသူ့ရဲ့လက္ခဏာပေါ့ဟာလာလက္ခဏာသိရမလားမှန်ပါလေအဲလက္ခဏာဆိုအမှတ်သားပေါ့လေအဲလောကီစကားနဲ့ပြောရင်တော့ဇယိုက်လက္ခဏာပေါ့ဟုတ်လားသူဘယ်လိုဇယိုက်ရှိလဲဟုတ်လားအဲစိတ်တူကြလားစသည်ဖြင့်ပေါ့လူဆိုရင်တော့ဟုတ်လားအဲတိခန္ဓာလားအဲအဲ့လိုမျိုးပဲသူကပထဝီရဲ့သဘာဝလက္ခဏာပထဝီရဲ့အမှတ်သားဆိုရင်ပါလေပထဝီဖြစ်နေပြီဆိုတာကိုသိဖို့ဆိုပါလေမာရဲ့သဘောတင်းတဲ့သဘောတောင်းတဲ့သဘောတွေဟာသူ့ရဲ့လက္ခဏာလက္ခဏာဟုတ်လားအဲတို့ဒီပဲတေသောရဲ့လက္ခဏာတွေဆိုရင်ပါလေသူ့ရဲ့သဘောရဲ့သူ့ရဲ့သဘောစသည်ဖြင့်သူ့ရဲ့လက္ခဏာပြီးရင်သူ့ရဲ့လှုပ်ဆောင်ချက်ပေါ့ဟုတ်မတေသောရဲ့လှုပ်ဆောင်ချက်ဆိုရင်တော့ပါလေလောင်ကျွမ်းအောင်လုပ်ဖြစ်တယ်ဟုတ်လားတေသောချက်တွေများရင်ပါလေလောင်ကျွမ်းနေတယ်ငြိမ်ငြိမ်ရင့်နေဟာစသည်ဖြင့်ဒါသူ့ရဲ့လှုပ်ဆောင်ချက်ကိုတည်တာဟုတ်လားပထဝီဆိုရင်တော့ပါလေမာရဲ့သဘောကြော့တဲ့သဘောဟုတ်လားပထဝီဓာတ်ရဲ့လှုပ်ဆောင်ချက်ကတော့သူကဟိုပြောရင်တော့တောင့်ခံတဲ့သဘောပေါ့လေအဲ့ဒါပထဝီဓာတ်အားကောင်းရင်သူကပါလေပို့ပြီးတော့တောင့်တင်းမယ်ဟုတ်လားဟိုအစာဦးတွေပါလေခိုင်မာတွေပါလေဆိုပါလေဟာဒီအစာဦးကပို့ခိုင်နေကြပါလေပထဝီဓာတ်အားကောင်းလို့ပေါ့ဟုတ်လားပထဝီဓာတ်ရဲ့လှုပ်ဆောင်ချက်ကပို့ပြီးတော့တောင့်တင်းအောင်ခိုင်မာအောင်ပါလေလှုပ်ဆောင်ပေးတယ်အဲဒီလိုနားလည်ရတယ်ဟုတ်လားအာဘောဆိုရင်ဒါပါလေယူစီးတဲ့သဘောဖွဲ့စည်းတဲ့သဘောအဲသူ့ရဲ့လှုပ်ဆောင်ချက်ကပါလေဟုတ်လားသူများရင်ပြော့သွားမယ်ပေါ့ဟုတ်လားဦးဂျုံနေပါလေမစီးဘူးဆိုပါလေရေလေးထည့်လိုက်တယ်သူကသူ့ရဲ့အချိုးစားပေါ်မှာမူတည်ပြီးတော့ဟုတ်လားစီးကတ်တာလည်းဖြစ်နိုင်တယ်စီးမျောတာလည်းဖြစ်နိုင်တယ်ဒါတခြားလားအာဘောရဲ့လှုပ်ဆောင်ချက်ပဲလားအာဘောရဲ့သူတို့ရဲ့သဘာဝလက္ခဏာသူတို့ရဲ့လုံဆောင်ချက်တွေကိုကြည့်ခြင်းအပြင်ဒါပါလေသူတို့ရဲ့ယုတ်တရားယုတ်သဘာဝကိုတွေ့ပါလေနားလည်လို့ရတယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်နန္တရားရဲ့ဒီတိုင်းပဲဘာလဲပဲနဲ့နန္တရားရဲ့ဒီတိုင်းပဲအဲနန္တရားဘယ်လိုမျိုးရှိရလို့တင်ထားလဲလေးမျိုးလေးမျိုးယုတ်တရားဘယ်လိုမျိုးရှိရလို့တင်ထားလဲလေးမျို
အဲဒီမှာကြည့်တော့10မျိုးပေါ့ဉာဏ်ရှိယုတ်တရားအစင်းအယောင်ယုတ်တရားနာယုတ်တရားအတန်ယုတ်တရားနှာခေါင်းယုတ်တရားအနံ့ယုတ်တရားရှားယုတ်တရားအရသာယုတ်တရားကိုယုတ်တရားအတွေ့အထိယုတ်တရားအတွေ့အထိမှာမှာသူကဓာတ်ကြီးလေးပါပါပါဝင်တယ်လို့နားလည်ရအဲ့ဒါအတွေ့အထိကိုတော့ထပ်ခွဲလို့ရတယ်ဒါတွေကထပ်ခွဲလို့မရတော့ဟုတ်နော်တနည်းအားဖြင့်ယုတ်တရားဟာကောင်းတာလားဆိုးတာလားသဘာဝတရားပဲလို့နားလည်ရမှာလားသဘာဝတရားပဲအဲ့တော့ယုတ်တရားကလည်းလည်းအောင်ပြောတာများတယ်ဟုတ်လားနန္တရားကတော့ဘယ်လိုမျိုးလဲ၄မျိုးပါအဲ့ဒါလည်းသူကထပ်ခွဲရင်တော့ပို့ပြောများတာဟုတ်လားအဲ့တော့မဲဆုံးတော့ဗာလေနန္တရားမှာစိတ်ရဲ့ဝေဒနာရဲ့တင်ညာရဲ့စေနာရဲ့ပြီးတော့ဘယ်လိုမျိုးတော့မှတ်ရမလဲ၄မျိုးပါ၄မျိုးပါဟုတ်လားစိတ်ဆိုတာတခြားလားအာယုကိုတည်တဲ့သဘောလားအာယုကိုတည်တဲ့သဘောပါဝေဒနာဆိုတာဗာလေအာသာနဲ့ခန္ဓာနဲ့တင်ညာဆိုတာမသာနဲ့မှတ်သားတဲ့သဘောလားအမှန်ရတဲ့သဘောအကောင်းဆုံးတတ်မှတ်နေတဲ့သဘောတွေအားလည်းပါပဲလေ။ပညာပါ။ပညာပဲ။ဟုတ်လား။ဒိုင်နိုဆောကလည်းရှင်ကြီးလားတူတူလေးလား။ရှင်ကြီးတူတူလေးရှိတယ်ရှင်နဲ့တူတူ။ဟော။ရုပ်ပေါ်တော့ပညာပဲ။အဲ့တော့ပညာပေါ်လာရင်တူတူလေးရှိတယ်ပြော။ရုပ်ခွားကြီးရုပ်ရှင်လေးပါရင်ကြည့်ဦးရင်ဒိုင်နိုဆောသိပါမလား။သိပါဘူး။ဒိုင်နိုဆောမသိတဲ့ခွားလက်ထောင်။မသိဘူး။မသိဘူး။အာနေရောက်လာအပြည့်ပြန်တဲ့တွေ့ရကုန်သိရအောင်အဲကလေးတွေကိုမေးရတာအဲတော့ကြည်မူရဲ့လူကတေမူရဲ့လူကလည်းသူတကယ်အမြင်မှမြင်ဘူးလို့လားမြင်ပဲလေသူကဘာလဲလက်မင်းနေရှိတဲ့သူပဲပြောနေတယ်ပုံမှန်မှရှိတယ်အဲရွေးရှိတယ်ဒါတော့ဒီပြင်ဦးနေပါလိဒိုင်လူစောဦးနေရှိတယ်အဲသူကအဲ့လိုကားပါအဲအဲ့မှာပုံနေသူကအတားစားတဲ့ဒိုင်လူစောကကျတော့လက်မင်းတို့တယ်အဲဟင်းကြီးရဲ့စားတဲ့ဒိုင်လူစောကလက်မင်းရှိတယ်အဲ့ဒါလေတခြားကကျွန်တော်တင်ညာကကိုမြင်ဘူးရရဲ့ပြန်ပြောနေရပဲ။တင်ညာကတော့မှတ်သားရုံနေမဟုတ်ဘူး။ဟုတ်လား။အတိတ်ကဖြစ်ခဲ့တာတွေကိုလည်းပြန်ပြီးတော့ပါလေ။အမှတ်ရတဲ့တော့ရှိရပေါ့။ဟုတ်လား။အဲ။ဟုတ်ရော။တနည်းအားဖြင့်အကောင်းဆုံးတင်ညာပို့ပြီးတော့အရာကြီးတယ်။သူကမှတ်သားရရင်မဟုတ်ဘူး။အကောင်းဆုံးတတ်မှတ်နေတာအပေါင်းအကောင်းဆုံးခွဲခြားနေရတယ်ပါလေ။တင်ညာကဟုတ်လား။ဒီအတိတ်ကဟာတွေကိုဟုတ်လားပြန်ပြီးတော့ဟုတ်လားပုံဖော်နေတာဟုတ်လား။ပြန်ပြီးတော့အမှန်ရနေတာပြောဓမ္မယုံကြည်ရလဲရတာပါလေတင်ညာကတော့နောက်သိဖို့ကပါလေဆိုတော့ပြည့်ညက်တွေပေါ့ပြည့်ညက်တွေကလည်းဘာလို့နေရလဲတင်ညာကလို့နေတင်ညာကတော့ပရမတ်တင်ညာကလုံလိုက်တဲ့အကောင်းဆိုးတွေဟုတ်လားပြဒနာတွေဆိုတာကပါလေပြည့်ညက်ပြဒနာကပြည့်ညက်လားပရမတ်လားပြည့်ညက်ပြည့်ညက်ဟုတ်လားဟုတ်ရောဟုတ်လားအခုယောဂီတွေတရားဆိုင်တဲ့အခါမှာပြဒနာတွေပါရင်များတက်လားနာရတင်နာရီကပြဒနာဟုတ်လားမဟုတ်ဘူးလားမဟုတ်ပါဘူး။အဲဒါပေမဲ့ဒီလိုပြဒနာဟင်ပြဒနာလောလောပြဒနာအဲအဲ့တော့နာရတင်နာကပြဒနာလားလုံးမိတာကပြဒနာလားရဲမပြဒနာဘူး။ဘဝလုံးလဲလို့ပြဒနာ။အဲဟုတ်လားဒါယောဂီတွေကဒီမှာဘာမှမတိုင်လို့လေ။တခြားသိရင်တော့ဘာလို့ဆိုရင်အဲ့ဒါလုံးမိရင်မရဘူး။အဲ့ဒါဘေးရနေပါလေရှိနေတာ။လုံးမိပါလုံးအဲပြဒနာလားရှာပါအဲတုံးနေတူကွာဟာတော့အဲတော့တော်ရရောမရိုက်သေးတော့လားအဲ့တော့ဟလာမမကတော့သူကဒီတင်ညာကပေါ့ဟလာဒီလိုမဖြစ်ရဘူးမလှုပ်တင့်ဘူးလို့သူကတင်ညာကမှတ်ယူတိုင်းရင်သူကပါလေလုံးမိသွားပါလေအဲပြဿနာလို့ခံယူလိုက်တာပေါ့သူကဟလာအခုယောဂီတွေညနေပဲသမေးစားမိတာပြဿနာလားဟုတ်ပါဘူးဟုတ်ဘူးဒါပေမဲ့မနဲ့ကပါလေဥပုပ်ယူပြီးသားပြီဆိုရင်တော့ပါလေသာမီးတက်တာမတက်ဘူးလားမမတက်တာလေအဲကျိုးရလားဒိဋ္ဌံနေပြီးတော့မထိုင်ဘူးလားထိုင်တာဟုတ်လားရိုးရိုးတိုင်းတော့ကိစ္စမရှိဘူးဒိဋ္ဌံနေပြီးတော့ထိုင်ရဲတိုင်းတော့တုံးပြီးတော့ပါပြက်လေဟောပြက်လာတာပြီအဲ့တော့ဟုတ်လားဒိဋ္ဌံနေနေဆိုတာလေတခြားကကိုယ်စိတ်ကပဲတတ်မှတ်လိုက်တာပဲအဲတင်ညာပေါ့လေဟုတ်လားစိတ်တော့ပေါ့သူကတင်ညာကပါလေဟာလုံးဝမလုပ်ဘူးလို့တတ်မှတ်လိုက်တာလေတင်ညာလောက်တာလုံးလို့ရတယ်ဆိုတာလေတင်ညာတတ်မှတ်တာပဲ။ညနေပဲမစားရဥစ္စာတွေပါလေ။တင်ညာတတ်မှတ်တာပဲ။အဲ့ဒါစားတိစားလို့ရရဲ့စားလေတင်ညာကတတ်မှတ်တာပဲ။အဲ့နောက်ဆုံးဘုရားရဲ့မြတ်စွာဘုရားရဲ့ဝိညာဉ်တွေတော်မှတ်တာပါလေ။မြတ်စွာဘုရားရဲ့တင်ညာကပါလေ။အဲ့တတ်မှတ်ပေးတာ။အဲ့ဒါအရင်တော့ဒီလိုတတ်မှတ်ထားတာမတတ်မှတ်ဘူး။နောက်မှပါလေတတ်မှတ်လိုက်။ဘာလို့တတ်မှတ်လိုက်တာလဲ။အဲ့ဒီရဲ့အဲ့တတ်မှတ်ရမယ့်အချိန်တွေရောက်လာ။အဲ့ဟုတ်ကဲ့ तू ကမမဝီနီးလို့စီကန်းလို့ဆိုတာကတော့ချိုးပေါက်ရင်တော့အပြစ်ပြစ်တာတော့မဟုတ်သေးဘူးကွာ
ဒါပေမဲ့ तू อ่ะအဲ့ဒါကိုမလိုက်နိုင်ရင်အာဟုတူတွေဖြစ်ဖို့အလားအလာရှိတဲ့အတွက် तू อ่ะပါလေအပြစ်လို့တတ်မှတ်လိုက်ဥပမာယဟန်ကမနဲ့ဟဟာမာလူကမနဲ့ तू อ่ะဒီအဆောင်အုံတစ်ခုတည်းမှာသဘောအမှ तू อ่ะတညတူတူပါလေမနေရဘူးမအိပ်ရဘူးလေဒါပေမဲ့ငါတို့သဘောရေးတာပါလေဒီလိုနေရာတွေဆိုရင်သဘောအောက်ပဲလေဝီနေရတဲ့နေရာဟုတ်လေအဲဒါပေမဲ့သူအရေးတော့တရားထုတ်နေတယ်ကိုယ်လည်းကိုယ့်အောက်ပါလေမြို့သူလည်းတရားထုတ်နေတယ်ဘာဖြစ်လဲသာပါပါလေမဖြစ်ဘူးပေါ့ဒါပေမဲ့လည်းတော့ဘာလို့သမိုးအောင်ကဲမှမနေရဘူးနေပါလေအဘဒစ်စေလို့ဘာလို့တတ်မှတ်တာလဲဟဲ့သူကကိစ္စဖြစ်ဖို့ပေါ့လေဟာလားအလားအလာရှိတယ်ဟာလားဟိုအခုကိကတော့အဆောင်ကြီးရာလေးကျေပြန့်တော့အကြီးကြီးလေးသမိုးအောင်ကဲမှဟာလားဒီလိုတိုက်ခန်းနေလို့ဟာလားဟိုအရန်သားတွေပါလေရှိတာပေါ့ညီကိကတော့သူကအဆောင်ကြီးရာများတော့ညောဟိုတေးတာပေါ့တေးတော့ဟာလားဟိုဟိုပုံမှန်ဖြစ်တော့ဟာလားမြူတာနဲ့မြူသမီးနဲ့ကြာကြာနေဟာလားဒါပါတော့ဟာလားအဲဒီဆုံးတာလို့ဟာလားချိတိုက်တာလို့ဖြစ်ဖို့ပါလေဒါပေမဲ့တင်ညာသူလူနေတာနဲ့ဒီကြောင်ညီဆုံးမဲ့လို့ပြောလို့ရပါမလားမရဘူးဒီကွာဟိုပြောရင်တော့သူကအလားအလာပေါ့ဖြစ်နိုင်လို့သူကပါလေတားလိုက်တာဟုတ်လားဒါသူဒီမဲ့လို့ရန်နဲ့ညနေပဲဆုံးပြန်ရင်အရင်တော့ရလားရတယ်နောက်ပိုင်းကျပါလေမရတော့ဘူးဘယ်ဆုံးကန်တာညနေပဲဆုံးပြန်ရင်အပြစ်ဖြစ်လားတင်တော်ဘယ်တင်တော်ဝင်ဒီတော့မင်းအရင်တော့တော့တင်တော်တယ်အခုကျတော့ဘာလို့မတင်တော်လဲဒါဖရာကြီးကလည်းဖရာဝင်ကြီးချမီးနေတော့မတင်တော်ဘူးလို့ယူလိုက်တာလေဝင်ကြီးမချခင်တော့ရပါလေတင်တော်တယ်လို့ယူလိုက်တာလေမမတော့တင်ညာကလုပ်တာပဲသူဘာလို့တင်ညာကလုပ်လိုက်တာလဲဆိုတော့ပထမမလို့ညနေပိုင်းဆုံးခံတယ်ဘာဖြစ်လဲလားဖြစ်တယ်ဘာမှမဖြစ်တော့ဒါကြောင့်ကိုကဲနာမဖြစ်ရင်တော့မဖြစ်ဘူးပဲဖြစ်ရင်တော့ပါလေအာမလို့ရဘူးဆိုတာဖြစ်တာအဲဒါပိုင်းကအဲ့အဲ့ရဟန်းတွေကပါလေမုံစိုးမအိမ်တို့လိုပါညဘက်ပေါ့ဟုတ်လားအဲညကြီးမောင်ဟိုပါလေညမောင်သားလိုလို့ဆိုတော့အများကြီးအထင်သေးတာကြီးကဲရတာကြီးအဲ့မှာကလေးတွေကကြောက်ရတာကြီးအဲ့ဒါကြီးဖြစ်လာတော့တက်တနာကြီးဖြစ်လာနိုင်ကြီးရှိတော့မျက်စောက်ပြရပါလေညကြီးပဲဆုံးမခံရဘူးဆိုပြီးတော့ဖြစ်သွားတာဟုတ်လားအပြည့်ညကတော့ဒီကျင့်ရက်တွေပေါ့လေတတ်မှတ်ချက်တွေဟုတ်လားစီကန်းနေဝင်းကြီးတွေကကျင့်ရက်ကျင့်ရက်ဆိုတာဘာလုပ်တာလဲတင်ညာကလုပ်တာဟုတ်လားအဲ့ဒါဥည်ဒီရိတ်တာမှာဒါပါတော့စကားမပြောအောင်ဆိုရင်စီကံရှိတာမရှိဘူးလေအဲ့ဒါဆရာကြီးကိုင်ကလို့ဆိုရင်တရားစခန်းရဲ့ထဲမှာပါလေမရှိပါဘူးစကားမပြောအောင်အဲ့ဒါဒီစီကံကဘယ်လိုထုတ်လိုက်တာလဲပညာထုတ်တာအဲ့ပညာပေါ့စိတ်နေနဲ့ပြောရင်တော့ပညာဒါပေမဲ့ကျွန်တော်ကပညာကပညာကိုမမြင်ရတော့ပါလေဟောဒီကျောင်းနိုင်ဆရာတော်ကဟလာစီကံထုတ်ထားတယ်ဒီလိုပြောကြတာပေါ့ဟုတ်လားတရားကြီးတို့ကဒီနတ်တရားရဲ့အကြောင်းကိုသိဖို့ဆိုရင်သူတို့ရဲ့ဘာကိုသိရမလဲဘာဝနဲ့ဟုတ်လားစိတ်ဆိုတာအာယုံကိုတည်တဲ့သဘောသဘောဆိုတာလက္ခဏာပေါ့ဗျာသူရဲ့သဘောလက္ခဏာဟုတ်လားအတန်အာယုံလေးကိုတည်လိုက်ပြီဆိုရင်ဒါပါလေဓာတိစိတ်ဖြစ်သွားပြီဓာတိလို့တည်လို့ရတယ်ဟောအနံအာယုံလေးကိုတည်သွားရင်ဒါပါလေနံတိစိတ်ဖြစ်သွားပြီဟုတ်လားပူနေဖြစ်သွားရင်ဆိုရင်ဒါပါလေအဲယုတ်နေတဲ့ကြောင့်တည်သွားတဲ့ဖြစ်သွားပြီစိတ်နေတဲ့ကြောင့်ဒါပါလေဒီဒီစိတ်ကာယဝိညာဉ်ဖြစ်သွားပြီဒီလိုတည်လို့ရတယ်ဟုတ်လားသူရဲ့လက္ခဏာကိုကြည့်ပြီးတော့ဒီစိတ်ဖြစ်နေပြီဆိုတာပါလေတည်လို့ရတယ်ဟုတ်လားနားရတာမသိဘူးဟုတ်လားဝေဒနာလေးအတိုင်းပဲပေါ့ဟုတ်လားခံစားချက်တွေဖြစ်လာပြီဆိုရင်ဒါပါလေဝေဒနာဖြစ်ပြီလို့တည်လိုက်ရတယ်အဲဒီလိုရတောင်းတာတင်းတာတွေဝဲပါလေဝေဒနာလို့ဖြစ်တယ်ဝေဒနာယုံနာနဲ့လားနာနာနာတောင်းတာတင်းတာကယုံနာယုံနာဟုတ်ဒီကဘာလို့တောင်းတာတင်းတာကိုဝေဒနာလို့ပြောနေကြတာလဲ။နာမည်နာမည်နာမည်လို့စိတ်ကံစိတ်ဒီကနာလာဝဲဝေဒနာလို့ဖြစ်တယ်။အဲတင်ညာကတော့ဆိုတော့ပြောရတယ်။တင်ညာရဲ့လက္ခဏာကတော့မှတ်သားတဲ့သဘောလေးရှိတယ်ဟုတ်လား။အကောင်းဆိုးတတ်မှတ်နေတဲ့သဘောခွဲခြားနေတဲ့သဘောနှိုင်းရှင်နေတဲ့သဘောအဲ့ဒါတွေကပါလေ။တင်ညာနောက်ကပါလေစေတနာစေတနာရဲ့လက္ခဏာတော့ပါလေစေသောတိုင်တော်အဲစေသောတိုင်တော်နဲ့သဘောဟုတ်လားဟုတ်ရောအဲ့ဒါတချို့ရေပြောရဲဟဟာငါတို့ကစေနာအမြဲကောင်းလားမကောင်းလားကောင်းပါဘူးဟောယောဂီတွေတွေယောဂီတွေစေနာကောင်းရှိတာလားမကောင်းရှိတာလားဟမ်ဒီကတော့ဒီမှာတော့ဟောဒီတချို့ရေငါတို့စေဟဟာစိတ်ကောင်းရှိတယ်ဟဟာစေနာကောင်းရှိတယ်လို့မပြောဘူးလားပြောတာဟုတ်ပါတယ်အဲ့တော့စေနာကြီးကအဲဒီထဲမှာအမြဲကောင်းနေလားမကောင်းနေလားအကောင်းတဲ့ကောင်းမကောင်းတဲ့ကောင်းဆိုတော့ဒါပေမဲ့စေတနာလေးကတော့အထဲမှာအမြဲမရှိဘူးလားရှိပါဘူး။ဟောအမြဲရှိတယ်လို့ထင်ရင်မှားတယ်။
ဟုတ်ပြီနော်အခုပြောရင်နန္တရား၄မျိုးဟာအမြဲရှိနေတာမျိုးတော့ဟုတ်ဘူးဟုတ်လားအဲ့ဒါဥပမာဒီတော့ကယောဂီတွေရဲ့အိမ်ကိုလာလေလို့ရတာအဲလာလေတယ်ဆိုရင်ဟုတ်လားဒီတော့ကိုအဲ့ဒါအိမ်ထဲကိုခေါ်ပြီးတော့ copy ပေးပါလိမ့်မတိုက်ချင်ဘူးလားတိုက်ချင်ပါဘူးတိုက်ချင်တယ်ဆိုတော့တခြားကစေတနာပဲလားစေတနာပါဘူးဟောစေတနာလေးကကျွန်တော်ကိုအမြဲတိုက်ချင်တာလားမျက်နှာမြင်မှတိုက်ချင်တာလားဟုတ်တယ်လေမင်းကလည်းမင်းနဲ့ဘယ်ဝတ်တယ်ဟုတ်ကဲ့မျက်နှာမြင်မှလည်းတိုက်ကျင်တာတယ်ဟုတ်ကဲ့အဲကြောင့်ဒါပိုင်းဟာလာကွာအာယုန်တိုက်မှာပါလေစိတ်ဖြစ်တာအာယုန်တိုက်မှာစေတနာပေါ်တာအာယုန်တိုက်မှာဝေဒနာပေါ်တာအဲဒီကျိုးတွေကမိုးတွေပါလိပါလားဒီကျိုးတွေဆိုရင်ဂန်းဆွေးရတယ်ဖြစ်လာဦးလားဟုတ်ပါတော့ဖြစ်လာတယ်ဟုတ်ဒီတိုင်းအေးရောလာမဖြစ်ဘူးလားဦးသိင်းင်းနဲ့စိတ်ကောင်းနေတဲ့အချိန်မှာဟဟိုးရရလာပြီဆိုရင်မဖြစ်လာဘူးဦးသိင်းင်းနဲ့မခေါ်လာလဲ9ရက်လောက်ရှိပြီဆိုရင်ဘိုးလေးကောင်းလာဦးသိင်းင်းကခကြီးတက်တော့တလားလောက်ကြာပြီအဲ့ဒီမှာဟဟတော်တော်နဲ့ပြန်မလာဘူးဟဟအဲ့မှာမိုးလေးတွေကလည်းအုံးတော့ဘယ်လိုဖြစ်လာလဲဟဟဟအော်အဲ့တော့ဘာလဲဆိုဒီအာယုံကလားမိုးလေးတွေအုံတာကတခြားကမောင်နဲ့ဟလားလင်းနဲ့ဟလားအလင်းလေးတွေညှော့လာတာပဲမဟုတ်ဘူးလားဟုတ်ပါဘူးအလင်းလေးတွေညှော့လာတာကိုပြောပါတယ်တကယ်တော့မြင်စိတ်ဖြစ်သွားတာမြင်စိတ်ဖြစ်သွားတာကိုမှကြောက်ရပါတယ်တညာပဲပေါ့ဟဲ့တညာနေပြောထားတာမိုးလေးအုံသွားတာကိုပြောပါတယ်လွန်စီစရာလို့ပါတယ်မမတ်ယူလိုက်ဘူးလားမမတ်ယူပါဘူးမမတ်ယူလိုက်တယ်မမတ်ယူပြီးတော့မှဟလားသားပါတော့ဟလားခံစားချက်တွေမပြေဘူးလားခံစားချက်တွေအဲ့တော့အာယုံတိုက်မှာပါတယ်ဒီစိတ်တွေဖြစ်တာနေဘူးကျေးရည်ကြတော့လွန်သွေးလာရက်ခတ်နေရနေရင်ရမ်းပူနေတာမှလည်းတော့ဟုတ်လားအဲ့ဒါပဲကြည့်ရတယ်ဟုတ်လားတို့ဒီမဲ့ဟုတ်လားအဲဆရာ့ကိုသိမဲ့ဆိုရင်မျက်စိနဲ့ပါလေတိုက်ပါလေအရှင်းနဲ့တိုက်ဟုတ်လားဈေးနဲ့တိုက်ပြီးတော့မှတခြားကမြင်စိတ်ပေါ်လာမလားအဲ့ဒါမှမျက်စိနဲ့ပါလေအရှင်းနဲ့တိုက်မြင်စိတ်ကပေါ်လာပေါ်ပါလေမြင်စိတ်ကမှတရှိသွားပါလေဆရာဆိုတဲ့အမှတ်ညာပေါ်လာဒီလိုလေဆိုရင်ကျွန်တော်မမှတ်ပြီဆိုရင်ဟုတ်လားအိမ်ထဲကခေါ်ပါမလားခေါ်ပါခေါ်ရောအဲအမတ်ညာပေါ်တော့မှအဲ့ဒါဆရာတို့အမတ်ညာပေါ်တော့မှဟုတ်လားအဲဟုတ်လားအဲအဲဟုတ်လားဝေဒနာဟုတ်လားခံစားချက်ပေါ့ဟုတ်လားအဲဒါပေါ်လာဆရာတို့တော့ဝန်တားခံစားချက်ဖြစ်ဖြစ်ပဲဟုတ်လားပြီးတော့မှဟုတ်လားအိမ်ထဲလာပါဦးဆိုပြီးတော့ဟုတ်လားဖိတ်ခေါ်ရဲဟုတ်လားစိတ်စော်ရဲတိုက်တွန်းတဲ့သဘောတွေမဖြစ်ဘူးလားဖြစ်မလားဟုတ်ဒီတဘာဝတွေဟာကြုံပြီးတော့ရှိတာလားရှိပါဘူးဟုတ်ဘူးအိမ်ထဲကတော့တိုက်တော့မှအတိဖြစ်ပေါ်လာဟုတ်လားအတိဖြစ်ပေါ်လာပြီးတော့ဒီဟာလားစိတ်တွေဟာပေါ်လဲပေါ်လဲပြောင်းလဲပြောင်းဟုတ်လားဒီတင်ညာတွေကလည်းအမြဲရှိတာတော့မဟုတ်ဘူးအာယုနဲ့တိုက်တော့မှာပါလေပေါ်လဲပေါ်လဲပြောင်းလဲပြောင်းအဲပြောရတာကလည်းတို့ကဒီယုတ်တရားနဲ့တရားတွေရဲ့တဘာဝလက္ခဏာတွေကိုတည်ပြီးပြီဆိုရင်တဲ့တို့ကသူတို့ဖြစ်စေတဲ့အကြောင်းတရားကိုပါလေသိရတယ်သူရဲ့တဘာဝလက္ခဏာတွေကိုမှန်မှန်ကန်ကန်သိတယ်ဒီတော့လက္ခဏာတွေကမာမို့ဘူးလို့သဘောပေါက်ရင်တို့ကနာမယူပါပြိစီရာဉာဏ်လို့ခေါ်တယ်ယုတ်တဲ့နေကိုတို့ကပါလေပိုင်းခြားပြီးတော့တိမ့်ဆဲပြီးတော့ပါလေတည်ရတို့ကဒီဉာဏ်ဆိုတဲ့ဘဝတို့ကအားလုံးချုံုံတုံးတက်ပြီးတော့ပါလေတည်ရဟုတ်လားဥပမာဆိုရင်တို့ဟုတ်လားဘာသာစကားဆိုရင်ဒီကဘယ်လိုမျိုးရှိရလဲအများကြီးပဲရှိရတယ်လူမျိုးဆိုရင်ဘယ်လိုမျိုးရှိရလဲအများကြီးပဲရှိရတယ်အစားအစာဆိုရင်ဘယ်လိုမျိုးရှိရလဲအများကြီးပဲဒါနဲ့တို့ဒီလိုချုံလိုက်တော့ဟာလာဆိုတော့ဘာသာစကားတွေဘယ်လောက်များများဘယ်စကားပဲဖြစ်ဖြစ်တခြားကအတန်မဲတာချုံလိုက်တာဟာလူတွေဒီလိုနေတာအင်္ဂလိပ်စကားပြောရင်အထင်ကြီးတာလို့ဘာလို့မလာဘူးလားလာပါတယ်အတန်ပေါ်မှာမှသူကပါတယ်အမတ်တင်ညာကလောက်လိုက်တာဟုတ်နော်သူကတို့ဒီမဲ့ဟာလာဟာလူမျိုးတွေပါလိဒီလိုတွေအစင်တန်းဟာလာလူမျိုးကြီးခွဲခြားလိုက်ပါလိမရှိဘူးလားရှိပါတယ်ဟာလာဒါမဲ့မနေငင်ဘူးလားနေပါရှိပါဦးမနေငင်ပါဘူးဒီလိုအဲ့ဒါသူကပါလေဆိုအတားရောက်မှာပါလေအဲ့ဒါသူကတော့တော့ဒီအင်္ဂလန်မှာလာမသိဘူးကဘောလုံးတော်တွေကခဏခဏရှိတယ်သူကဒီလူမဲတွေကိုနှိမ့်နေသူကလူချူရရပါတယ်ဒီလိုပေါ့ဒီနေ့အများစုတော့မဟုတ်ပါဘူးသူအဲ့လိုမျိုးပေါ့သူဒေါ်လာတွေကအထွက်တွေဆိုရင်အဲနှိမ့်နေစကားပြောတာသူကပါလေဆိုဟိုရင်ခေတ်ကဒီအမေရိကန်တို့ဥရောပမှာသူကလူမဲတွေရပါတယ်သူကြီးကျုံမြစ်ပေါ့ဒီလူမျိုးတွေရဲ့အခိုင်းအကျေတွေလောက်ခဲ့တာပေါ့သူကအဲ့ဒါကြီးပြန်ပေါ်ပြီးတော့ပြောပါတယ်နေတာပေါ့အဲ့တော့သူကပါလေတော့အဲ့တော့ဘယ်သူမျိုးပဲဖြစ်ဖြစ်ဒီကပါလေအရောင်အစင်းပုံစံတိုင်းနေပဲမဟုတ်လားဟောဘယ်သားအရောင်ပဲဖြစ်ဘယ်သူမျိုးပဲဖြစ်ဖြစ်ဟဲ့လားမျက်စိကဘယ်နှလုံးပဲနဲ့နှလုံးပဲနှာခေါင်းကဘယ်ပေါက်လဲ
ဟောနှစ်ပေါက်လားနှစ်ပေါက်အဲတရားမြင်ဉာဏ်စီနာနှာခေါင်းကြီးဟာကိုဟဟလာအဲဒီအပေါင်း6ပေါက်စုပေါင်းမယ်ဟဟလာအဲ့ဟလာတရားမြင်ကိုကာယကိုကြည့်မယ်ဆိုရင်ဟဟလာဒီဟဟလာပခိုးနှစ်ချက်လိုက်ရားမှာပါလေဟဲ့ခေါင်းပေါက်တာပဲပေါ့ပြောရအောင်အယောင်စီပုံစံအာပြည့်ဆိုရင်တော့ဒါပါလေတူတူပဲလေဟဟလာတရားမြင်ဒါချုပ်လိုက်တာပေါ့ဟဟလာအစားအစာတွေဘယ်လောက်များများဟဟလာဟိုတယ်ကြီးပဲတစားစားဟဟလာအဲ့လမ်းလေးဆိုင်ပါလေစားစားတရားလာအရာလာ6မျိုးပဲစားမှာပဲလားဟုတ်စားနိုင်တာပါလေအရာလာပဲဆိုတာချုပ်လိုက်တာလို့ဆိုရင်တော့တို့ကဟုတ်လားလူမျိုးတွေခွဲကြမယ်ဟုတ်လားဘာသာစကားတွေခွဲကြမယ်ဟုတ်လားအစားတော့ကစားဟုတ်လားဟိုအမျိုးပြေတော့လိုက်နေမယ်ဆိုဘယ်တော့ဆုံးမလဲဆုံးဖို့ကြီးကညံဆိုတာတာပါလေဟောနောက်ချုပ်လိုက်တော့ပါလေဒါရီရပါလေယုတ်တရားတွေပဲခါဒါရီရနန်တရားတွေပဲဆိုတော့အားလုံးပါလေတန်းကြည့်လိုက်တန်းကြီးရဲ့ဆိုတူကြီးတဲ့သဘောကိုကနားလေတယ်။တို့လောကကြီးမှာပရိပက္ခတွေမကြည့်ကြဘူးလားကြည့်ကြတာ။ဟုတ်ပါပါ။အရှင်တန်းတွေလည်းမခွဲကြဘူးလား။ခွဲကြပါလေ။အဲ့ဒါတခြားကမတူကြီးတဲ့သဘောကိုပဲကြည့်နေလို့လား။မတူကြီးတဲ့သဘောကိုမတူကြီးတဲ့သဘောကပြင်းခဲ့တယ်။ဟုတ်လား။တူကြီးတဲ့သဘောကပါလေပရမတ်ကိုပြင်းထားတယ်။ဟုတ်လား။အားလုံးကယုတ်တရားနဲ့တရားအပေါင်းစုပဲဟုတ်လား။တကြီး၄ပါးအပေါင်းစုပဲစသည်ဖြင့်ပေါ့ခန္ဓာ၅ပါးအပေါင်းစုပဲဆိုတာပါလေတူကြီးတဲ့သဘောကိုနားလေတယ်။ตัวตูนี่ตัวปริภัคก็บาดิผิดเสียอ่ะไม่ใช่หรอตัวอายุซ่านี่บะลองกวยๆดิอารมณ์อ่ะติชาละติญญาก็ลงญาเลยล่ะติญญาหรออายุซ่าหรอบาโหลตัมมะเช็ดตัวซะบาเนี่ยติญญาหรอดาเว้ยดิโลก้าวเนี่ยโหลอยู่ซ่าเลยดีอ่ะซู้เนี่ยโหลอยู่ซ่าเลยดีอ่ะก้าวเนี่ยโหลตัมมะเลยดีอ่ะไม่ก้าวโหลตัมมะเลยอะบาลงญาเลยติญญาหรอเออบาเว้ยลงๆหรอโอ้บาดิเว้ยก้าวเนี่ยเปียวๆซู้เนี่ยเปียวๆติญญาก็ลงญาเสียอะชุบไล่น่ะบ่รู้ล่ะဟုတ်ကဲ့ချုပ်ဝင်ပြီးတော့တုံးလိုက်တာဟာတနည်းအားဖြင့်နာမယူပါပြိစီရာဉာဏ်ဆိုတာဒီလောကကြီးကုလုံးပါလေယုတ်တရားနဲ့တရားတွေရဲ့အပေါင်းစုပဲလို့ပါလေချုပ်ဝင်တုံးတက်ပြီးတော့နားနေလိုက်တာအဲ့လိုနားနေရင်ကိုကျွန်တော်တို့ကစာပေရဆိုရင်ဒါပါလေအဲဟိုပြောရင်သုလကောဒကံဟုတ်လားစသည်ဖြင့်ပေါ့ဒါဝိပဿနာဉာဏ်ကြီးဟာစပြီးတော့ပါလေအခြေခံကြီးဖြစ်နေပြီးတော့ပါတော့မယ်ဟာလေနောက်တစ်ခါကျတော့တဲ့အဲ့ဒီယုတ်တရားနဲ့တရားတွေဟာကိုလုံးတာလားဟုတ်ပါဘူးလုံးလုံးပေါ်လာလားဟုတ်ပါဘူးအမေကိုရေးပါလာလားဟုတ်ပါဘူးတဏှာကရောက်လာလားဟုတ်ပါဘူးတဏှာမှတည်နေလားဟုတ်ပါဘူးဒါဆိုဘယ်လိုဖြစ်လာလဲအကြောင်းတိုက်ဆိုင်တော့မှသူတော်တူဆောင်ပြီးတော့ပါလေဖြစ်လာဘူးအကြောင်းတိုက်ဆိုင်မှဖြစ်တယ်ဆိုတော့ပြောပြောနေတယ်ဒါပေမဲ့တော့အကြောင်းတရားတွေကိုလည်းတို့ပါလေအဲနားလေဖို့လိုတယ်ပေါ့အသေးစိတ်မသိတော့မှအကျမ်းမင်းတော့ပါလေနားလေတဏှာမြင့်ယုတ်တရားတွေဟာကျွန်တော်တို့အသွေးသားတွေပဲဆိုပါစို့ဟုတ်လားသွားလည်းပြောရင်မျက်စိလို့နားလို့ဆိုတာမေမွေးရပါလားဟမ်ဟုတ်ဟဲ့အဲ့ဒါမေမွေးရကနားလေးပါလေနားလေးပါလေတိတိလေးဖြစ်ပါလေဟမ်ပကုံးလည်းနဲ့တည်းဟလာပါလေဘွားလည်းဘွားလည်းနှလုံးတော့ဒီတိုင်းလေးနဲ့တည်းနေကြီးပါလားကြီးပါဦးဒီလေဒီတိုင်းဒီတိုင်းပါလာတယ်ဟမ်ကြီးရဲ့အဲ့တော့ဒီတိုင်းဒီတိုင်းလေးပဲမျက်စိနားလေးကပါလာလားအစားထိုးနေရလားအစားထိုးနေပါအဲ့အစားထိုးတာကိုလည်းနားလေအစားတိုးရဲဆိုတဲ့စကလုံးထဲမှာသူကဖြစ်ပြက်ပါတယ်ဟုတ်ရောအစားတိုးရဲဆိုတာဖြစ်တဲ့ဘောမပါဘူးလားသူကအစားတိုးရဲဆိုရဲကရှိရပါတယ်ဖယ်လေးတော့မှသူကအစားတိုးရရပါတယ်ရှိရချုပ်ပြောက်ပြီးတော့မှမရှိတော့မှပါတယ်အစားတိုးရရပါတယ်ဟုတ်လားအဲ့တော့ဒီနေ့မြေရုပ်နဲ့နေရာဟုတ်လားကျွန်တော်ဖြစ်ပြက်လို့ပြောရတဲ့ပါလေအစားတိုးနေတယ်အသေးအစ်ဖြစ်ပါလေအစားတိုးနေတယ်လို့ပါလေပြောတယ်ဟုတ်နော်အဲ့တော့ဒီနေ့မြေရုပ်နဲ့နေရာရှိနေတာမဟုတ်ဘူးတည်နေတာမဟုတ်ဘူးလူတက်ဆိုင်ရာအကြောင်းတရားတွေရဲ့ကျေးဇူးပြုမှုထောက်ပံ့မှုထောက်ပံ့မှုအတိုင်းပေါ့လေပြောပါလေတခြားလားအတိအကျအစားဆုံးနေရာပဲလားဘုခင်ငယ်တွေကနေပြီးတော့ဒါကမျက်လုံးတွေနားတွေအသွေးသားတွေကဒီတိုင်းဒီတိုင်းရှိနေတာလားအတိအကျအစားမထိုးနေဘူးလားအဲ့ဒီဒါကခန္ဓာကိုယ်ပြင်းပြနေတဲ့ပြောရင်တော့အသွေးသားတွေပေါ့ဒါပရမတ်ကြီးနဲ့ပြောရင်ဓာတ်ကြီးလေးပါးတွေဟာအတိအကျအစားမထိုးနေဘူးလားအဲ့လိုမျိုးအတိအကျစာထိုးစေတဲ့အကြောင်းတရားကပါတယ်အဲဟုတ်လားယုံကြည်ကြည်ပြောကြည့်ပါလေဒီယုံတရားဖြစ်စေတဲ့အကြောင်းတရား၄မျိုးရှိတယ်ဟုတ်လားဒီနေ့ကြီးဒီတွေးသားတွေတကြီးလေးပါးတွေကဘာကြောင့်ဖြစ်နေရတာလဲကံရဲ့စိတ်ရဲ့ဘုဒ္ဓရဲ့အာလိုက်ဟုတ်လားဟုတ်လားကံတော့နည်းနည်းတိရတာပေါ့လေအဲ့ဒါနည်းခက်တယ်ပေါ့တိဖို့လည်းလားဘုဒ္ဓအဟာရစိတ်အဲ့ဒါကြောင့်ဒီယုတ်တရားဟာအခုပဲဖြစ်နေတယ်ဆိုတာကိုနားလည်လို့မရဘူးလားရပါတယ်ဟုတ်လားအခုပဲအဲ့ဒါတွေးတိုးစားနေဟုတ်လားသမီးတွေအများကြီး
အဲ့ဒါစားကြည့်ဟဲ့လားဇေကျော်ကြီးပိုင်းမတင်းလားဟုတ်လားမတင်းပါဘူးတွေးတော့ကြီးစားကြည့်ဟဲ့လားဟဲ့လားဒီတွေးတော့ပဲဆိုပါဆိုဟဲ့လားအစားတော့ကြောင်းတွေးတော့တာကြီးရှိဘူးလားရှိပါတယ်အတွေးတော့ကြီးကအဲထဲမှာကြိုရှိတာလားဟုတ်ပါအမေဝေးလေးကပါလာတာလားဟုတ်ပါအဲ့ဒီအစားတော့ဟာရကိုအခုပဲပါလေစားတိုင်းစားရဲဆိုကျေးဇူးပြုလိုက်တာကျေးဇူးပြုတဲ့စားဝတိလားပြပါလေကျေးဇူးပြုတဲ့ဆိုကောင်းကောင်းကောင်းလောက်တာလားဆိုးအောင်လောက်တာလားဖြစ်သေးတာဘူးဖြစ်အောင်အဲမဖြစ်သေးတာကိုဖြစ်ပေါ်လာအောင်ဟုတ်လားပြုလုပ်လိုက်တာကိုပါလေကျေးဇူးပြုတဲ့ကနာရီအဲငါကတွေးတော့မရှိတာကိုဟုတ်လားတွေးတော့ပါလေလုပ်လိုက်တာတွေးတော့တဲ့ဆိုဒါတော့စကားနေပြန်မှမလားပါလေအင်္ဂလိပ်လိုကိုင်း high blood pressure ပေါ့ဒီအားလေးကပြောရရင်ဒီဟောပါလေဟလာတွေးကုန်လုံးပဲပေါ့တွေးကုန်လုံးပါလေမမှန်တော့လားဒီနှလုံးရဲ့တွင်းကြီးအားတွေပါလေမမှန်တော့ဟလာ pressure ပေါ့ PR ပေါ့ဟလာ pressure ဆိုတော့သူကဒီဗမာလူဟိုဒကြီးလေးပါနဲ့ပြောမယ်ဆိုတော့ပါလေဝါရောလေးပါလေနှင်းအားတွေမမှန်တော့ဝါရောလက်ကြီးပုံမမှန်တော့အဲ့တော့ဒီယုတ်တရားဟာအလိုလိုပေါ်လာလားကိုလောက်တာလားဟာကြောင့်ပြရတယ်။ကြောင့်ရတဲ့အဟာရကြောင့်ပြရတယ်။အဟာရကြောင့်ဖြစ်တဲ့ဒီယုတ်တရားကိုငါဟာငါဥစ္စာလို့ပြောလို့ရပါ့မလား။မရဘူးလေ။ဒါကြည့်ရာဒီဥဒ္ဓပူလို့ရေလေဘုခန္ဓာဘုရားမပူလာဘူးလား။ပူလာတယ်။ရာဒီဥဒ္ဓပူလို့ရေဆိုတော့ဘောဟလာတွေးပြရတယ်။တွေးကုန်တာကြီးမှန်လား။မမှန်တော့ဘူး။ဒါပေမဲ့အဲ့ဒါကိုလောက်တာလား။မဟုတ်ပါဘူး။အလိုလိုဖြစ်တာလား။မဟုတ်ပါဘူး။သူ့ပါလေဒီဥဒ္ဓဆိုတဲ့အကြောင်းတရားကကျေးဇူးပြုတော့မှဒီဟလာတွေးကုန်တာကြီးဟလာအကူရဲမှာပါလေပူတာနေရပါလေဖြစ်လာဖြစ်တဲ့ကံပါလေသူကအဟောင်းနေအစ်စ်ဖြစ်တာလားအခုမှအစ်စ်ဖြစ်တယ်လို့နားလည်ရမှာလားအခုမှဖြစ်တယ်ဟာလားဒီလိုစိတ်ကြီးစင်းရင်လည်းတွေးရမတိုးလာဘူးလားတိုးလာတယ်ဟောအဲ့ဒါပါလေငကိုယ်တော့ကတွေးတော့ကြီးကကြိုရှိတာလားဟုတ်ပါဘူးစိတ်ကြီးစင်းရင်တော့မှအဲ့ဒီစိတ်ကပါလေကျေးဇူးပြုလိုက်တာဟာလားစိတ်ကြောင့်ဖြစ်တဲ့ရုပ်ကိုဘာလို့ခေါ်လဲစိတ်ကြောင့်ဖြစ်တဲ့ရုပ်ဟာလားကံကြောင့်ဖြစ်တဲ့ရုပ်ကိုဘာလို့ခေါ်လဲကံကြောင့်ဘုရားကြောင့်ဖြစ်တဲ့ယုတ်ကိုဘာလို့ခေါ်လဲ။ဘုရားယုတ်။အာရတ္တဖြစ်တဲ့ယုတ်ကိုတော့အာရတ္တယုတ်။ယုတ်အလောင်းကြီးရေဆိုရင်ဘယ်လိုပြောလဲသိလား။ဘုရားယုတ်လို့ပြောတယ်။ဘာလို့ဥဇာယုတ်လို့ပြောရလဲ။ကံမရှိတော့ဘူး။သူကအဲ့ဒီသူအလောင်းကြီးရလေဒီတိုင်းဒီတိုင်းရှိနေတာလားယုတ်တရားအစားဆုံးနေရလား။ဘုရားပါဘုရား။ဟာ။ဘုရားယုတ်။မထူး။ဘုရားလည်းမထူး။သာမန်လို့ပြောတာ။ကံမစားရဘူး။အဲ့အဲ့တော့အလောင်းကြီးဆိုရင်သူ့ရဲ့ရုပ်တရားဓာတ်ကြီးလေးပါဟာနောက်အတိတ်တည်းစားသူလေးလားဟုတ်ပါဘူးဖြစ်ဖြစ်ပဲဖြစ်ဖြစ်ရှိနေတယ်လည်းကြောင်းလေးနေတဲ့ခါကျတော့လည်းကြောင်းလေးမရှိဘူးလားအဲဒါမှကြောင်းလေးပူတဲ့ခါကျရင်တော့ပုတ်တဲ့တက်လာရေလို့ရင်တော့ခဲပြီးတော့ဘယ်လိုလဲအဲ့ဒီတော့ပုတ်တာနေတယ်ပူနေတော့ပုတ်တာကိုလေယုံကဖြစ်ပြီးပါလေပြတ်ပါပြတ်တော့ဘာကြမ်းလဲအမှန်ပါပဲအဲ့အစားမတွေ့ရင်ယုတ်ကြည့်ရပါလေဆိုတော့ပြတ်သွားတယ်ဟုတ်ကဲ့အခုဟဲ့လားအတန်လေးအတန်ဖြစ်ပြီးပြတ်သွားရင်မကြမ်းနဲ့မကြမ်းဘူးလေဟုတ်လို့ဘာမှမကြမ်းဘူးလေအခုတည်သွားတယ်ဆိုရင်လည်းအလောင်းကြီးကယုတ်ကြည့်ရပြတ်သွားပြီဟဲ့လားအစားမတွေ့တော့ဆိုရင်ရုပ်ကိုပြတ်သွားမယ်လေဟဲ့လားအခုနက်နေကြတော့သူကတင်ရုပ်ကိုပြတ်သွားတယ်ဟာအဲ့ဒါနက်လေဒီလေလူကြားကဘာလို့မပြောက်ကြလဲလူကြားကဘာလို့အစားဆုံးနေလို့လေစားဖို့နေတယ်သူကဥဒ္ဒစာရုပ်လို့ပြောတယ်ဘူးလို့ရောက်ပြတဲ့ရုပ်ကတော့ပြောပါတယ်အစားဆုံးအစားဆုံးနေလို့သူကချက်ချင်းပါလေမပြောက်လားအခုကလေးလေးကနေပြီးတော့အခုလူကြီးတက်လာတယ်ဆိုရင်လည်းသူကအစားဆုံးဒါပေမဲ့သူကဘာလို့ကြီးကြီးလာလဲဆိုတော့သူကရှေ့ကချုပ်ပြောက်ထားတဲ့ရုပ်နဲ့ဒီအဟာရကြောင့်ဖြစ်တဲ့ရုပ်ဟာလားဥဒ္ဒုကြောင့်ဖြစ်တဲ့ရုပ်ဟာလားစိတ်ကြောင့်ဖြစ်တဲ့ရုပ်ကံကြောင့်ဖြစ်တဲ့ရုပ်တွေကသူကအစားဆုံးတဲ့နှုံးကဖြစ်ပြတဲ့နှုံးနဲ့သူကပို့ပြီးတော့ပါလေညာတော့သူကတတိယပါလေကြီးလာထွားကြိုက်လာရှီယာချုပ်ပြောင်းနောက်ရုပ်ကစားဖို့ဒါပါတော့နောက်ရုပ်တိတ်တာတော့သူကတက်ပြတယ်တိချုပ်တိတ်တိုင်းပါဟဲ့လားအဲငယ်တော့ဆိုရင်ဒါပါတော့စက်ကဟို10ပေါင်းဟဲ့လား10တန်းပြောက်တယ်ဆိုရင်သူကအဟာရကြောင့်ဖြစ်တဲ့ဆဲတွေရပါလေတန်း30တဲ့ကအဲ့တော့ပါလေညာလာတော့အဲ့တော့တတိယပါလေကြီးလာဒီအထည်ကြီးကကြီးလာတာပေါ့ပြီးတော့သူကလုံးဝချုပ်ပြောင်းပြီးတော့နောက်အစ်စ်ပါလေစားဖို့တယ်အဲ့ဒါတိတ်မှတော့နားရတယ်ညာတို့ဟာလားယုံကြည်နားရတာဟင်တိတ်မရှင်းဘူးနားလေပါတူကတော့ကဟောပေါ့
နော်တော့ဒီကြီးလာရယ်ဆိုရင်တော့အခန့်ရှိတယ်လို့ယူထားတယ်အဲ့ဒါကဒိဋ္ဌိပဲနော်ရုပ်တော်မှာနော်ဒိဋ္ဌိကတ်ဟုတ်လားဥပရှင်ကြီးကြီးလာရယ်ဆိုရင်နော်ဘယ်လိုယူဆရလဲဆိုတော့အထဲမှာရှိတယ်ပြီးတော့မှပါတယ်ထက်ပြီးတော့အဲ့လိုကြီးလာရယ်လို့ထင်တယ်အဲ့ဒါမှားတယ်သူကအဲ့လိုမဟုတ်ဘူးသူကအခုကျွန်တော်တို့အခုဟဲ့လားအခုမနက်9နာရီတော့မအေးဘူးလားနောက်10နာရီကျတော့လည်းပူလာတယ်ကိုယ်နိုင်ဆိုရတယ်၊ဆယ်နိုင်၊ဆယ်တနိုင်၊ဆယ်တနိုင်မပူလာဘူးလား။အမှအပူတက်နေရကသူကများလုံးကြီးကတော့ကိုအပေါ်ကနေထက်ထက်ပြီးတော့အုပ်လာတယ်လို့ပါလေ။ခင်းနေတယ်။မှန်တော့မဟုတ်ဘူး။ဒါကတော့ကျွန်တော်ကငားငယ်ကိုပူတယ်ဆိုရင်ငားငယ်ကနေ60ဖြစ်သွားတယ်ဆိုရင်30ရောက်လာတာမဟုတ်ဘူး။ငားငယ်ကချုပ်ပြောက်ပြီးတော့နောက်60လုံးကအစ်စားသူရတယ်။ဟုတ်လား။ပြီးရင်80ရောက်လာတယ်ဆိုရင်60ကနေ80ဖြစ်သွားရင်30လေးရောက်လာတာမဟုတ်ဘူး60ရာချုပ်ပြောက်ပြီးတော့80ပါလေပြည့်ရောက်လာဒီလိုသားလေဟိုလှိုင်းတစ်ခုဒီလက်ကြံရှိသေးတယ်လက်ကြံမရှိဘူးလေအဲ့တော့ကရုပ်နာကိုတုံညာလို့ပါလားရှင်းရုပ်ကချုပ်ပြောက်ပြီးနောက်ရုပ်ကအစားတွဲခါမှာအစ်စ်ပဲကျွန်တော်ကဝေးတရားစကားနေရာရှင်းပြနေတယ်အခုကျွန်တော်လက်ထဲမှာအားမရှိဘူးလားရှိပါလားရှိပါအခုကျွန်တော်ဒါကြီးကအလေးဆုံးမပယ်ဆိုရင်အားမရရောက်တာတရားပါအားရပါဟုတ်လားကျွန်တော်အရင်ကမကောင်းပြင်ဒါလေးရယ်ဆိုရင်မားနိုင်ပါ့မလားမားနိုင်ပါဟုတ်လားဒီလိုအလေးမရဲ့တွေ့လေအလေးကိုဝိညာဉ်မားမယ်ဆိုရင်ဒီတိုင်းမလုပ်ရလားအားပြရလားအားပြရပါဘယ်လိုအဲ့ဒါအတန်ဒီပါတယ်ရောင်မှတီတွေးတယ်လို့ပြောတယ်အီးဆိုပြီးတော့မမအောင်လားအားပြရပါအဲ့ဒါဘာလို့လဲခါလဲအားပြရတယ်အားပြရတော့မှအားဘယ်ရောက်လာလဲအခုမှအတိတ်ဖြစ်လာဟုတ်ဘာလဲဟဲ့ဟဲ့ဒီကဒီပြောရင်တော့မာမင်းရဲ့စေတနာကြီးရတယ်ဒီအဲမာမင်းရဲ့စေတနာကကျေးဇူးပြုလိုက်တော့မှစိတ်ကြဝါရောဟုတ်လားစိတ်ကြပါလေဝါရောစိတ်ရောက်ပြီးတဲ့ယုတ်တရားဝါရောတွေကဒီလက်မောင်းမှာအပြည့်ဖြစ်လာပြီးတော့ပါလေမလားအော်ယုတ်တရားတွေကလည်းရှိနေတာမဟုတ်ဘူးသူအကြောင်းတရားကထောက်ပံ့လိုက်တော့မှဟုတ်လားသူတော်တော်ဆောင်ရပါလေဖြစ်လာတယ်ဟုတ်လားအခုဘလားဘလားပဲကောင်းကောင်းဟုတ်လားဒီလိုကိုဗစ်ဖြစ်နေပြီရန်ဖျားနေပြီသူအားရလို့ရရလားမရတော့ဘူးသူလုံလောက်တဲ့အကြောင်းတရားမရှိရင် तू ကလည်းဘလောက်ပဲကြီးကြီးမားလို့ရရလားဘလောက်ကြီးလို့အားရရှိတယ်ဆိုရင် तू ဟာအရန်ပြားနေရင်လည်း तू ပါလေမားလို့ရမယ်လေအဲဒီလိုကိုဗစ်ဟိုအော်လာအော်လာဘယ်ပြည့်ကိုဗစ်ဖြစ်တယ်ဆိုရင် तू ထပြီးတော့ထိုးလို့ရပါမလားမရဘူး तू ဟာအဲအဲ့တော့ तू ပါလေအဲ့ဒီဟာအကြောင်းတရားတွေပြည့်စုံတော့မှဒီအားရရလည်းပါလေထွက်လာအကြောင်းတရားမရှိရင်ဒီအားလည်းထိုးလို့မရပြောရင်တော့တို့ဟာဒီယုတ်တရားတွေဟာတို့ဟာရှိနေတာမဟုတ်ဘူးအကြောင်းတရားတွေပေါ့အခုစိတ်ဆိုတဲ့ဟာလားစိတ်ပစ္စဝါယောပဲပြည့်အဟာရအကြောင်းတရားပဲပြည့်ဟာလားအဲ့ဒီအကြောင်းတရားတွေကထောက်ပံ့လိုက်တော့မှအားဟာအထဲရထွက်တာမဟုတ်ဘူးလေထဲကရောက်လာတာမဟုတ်ဘူးသူတော်သူဆောင်ပြောပါလေအစ်စ်ဖြစ်လာတယ်လို့ပါတော့မယ်နားလေတို့ဟာဒီသူတို့ပဲတော့မှကျွန်တော်တို့နေအောင်ကြီးကအခုကျွန်တော်တို့ခန္ဓာဟဲ့လားကဘာမျိုးမရောက်လာလားရောက်လာလားအမကျွန်တော်တို့ကဒီတိုင်းရောက်လာတယ်ထင်လားအမမမဟုတ်ဘူးကျွန်တော်ကနေအောင်ကြီးရဲ့နေရပောင်ရင်းထဲမှာအပူချိန်မလို့ရှိတယ်ထင်လဲအဲဒါတော့ဘုသူ့လာပါဟဲ့ဒါလည်းပြင်ညာဒါပေမဲ့တိတ်မှတွက်ချက်ချက်တွေကဟိုပါပေါ့လေဟိုဘယ်လိုပဲမဲ့နီးစပ်တုံးမှမိုင်းတယ်သူကတွက်ချက်ထားတာတော့ဘယ်လောက်လဲဆိုတော့နောက်တော့နေရဲ့အပြင်ဘက်မှာအပူချိန်ကသူကဟိုဒီဂရီစင်ဒီဂရိတ်က5000 6000လောက်ရှိတယ်သူကအတွင်းထဲမှာဆိုတော့ဘီလီယံလောက်ရှိတယ်ตัวตัวเยียตยาดีวิชินีเบสก็ปั๊บๆสิพี่ตัวดีบะเฮซอไอ้ตันโอเยียเปียเยียเปียวอะไรเลยตัว1000ดีกรีก็สิเนี่ยกว่าไอ้ปะวินญ์มาเลยปะวินญ์ปั๊บๆเลยมาเลยอะแท้แท้ก็ไม่รู้เนาะแท้แท้ตัวบีเนียนเนี่ยฉีไปแล้วดีกรีสินีเบสสิอ่ะเปลี่ยนมาเลยก็บาเลย5000 6000แล้วบลาคกูนี่แหละกูไอ้ไอ้ปูเนี่ยดีไหนนี่นายยกล่ะหิงไม่ค่อยไหนกูดิอ่ะเออตัวไอ้5000 6000บานี่เราพวกกบามีเลยยกก็บลาคไว้ชื่อแหละกูสิบุญใหญ่เนาะไอ้นี่ 40 ดีกรีโต 30 อะหลอกไปขึ้นต่อเลยดีไหนนี่นายยกมาเลยมาขึ้นมาเลยเตะอ่ะกันไหนกูเออบะโยยกมาล่ะดิบอกเสียจริงดิตัวถามว่าเนาะ5000กว่าเจื้ออะเปิมมา5000ขึ้นอ่ะ5000ดีกรีซินดีกรีป่ะ5000ว่านี่ภิแล้วตัวเบี้ยโหไว้ตัวป่ะ5000อ่ะดีบ่ก็ไม่ยวยกู5000อ่ะขึ้นได้ขึ้นภิแล้วเลยตัวอะไรป่ะเป็ดเนี่ยแหละดิยกอะไรอปูใหญ่มาเลยยกเลยดิตีซ้อดิกูเป็ดเนี่ยแหละだไม5000อ่ะขึ้นภิแล้วเป็ดได้เฉยมาตัวเบี้ยโหป่ะအဲဘေးမှာရှိတဲ့အဲပေါင်ရင်းကြီးကိုကြွားပါလေ
လေးတော့ပြောင်းသွားကျေစုပြလိုက်အဲ့လေးတော့ကလည်းမြင်မှမမြင်ဘူးလားမြင်ပါတယ်ချုပ်ပြောက်သွားမယ်သူကလေးရဲ့လေးတော့ရှိတဲ့အပူချိန်ကဘေးပေါ်ပါတယ်၃00အပူချိန်ဖြစ်ပေါ်လာအောင်ပါလို့ရမယ်ကျေစုပြလိုက်အ၃00ကလည်းမြင်မှလားမြင်ဘူးပေါ်ပါလေဖြည်းဖြည်းပြမယ်ဒါပေမဲ့သူ့ရဲ့ပေါဝင်ချိန်ဘေးမှာ2000ပြောင်းကျေစုပြလိုက်အဲ့လိုနဲ့2000ကနေ1000 1000ကနေတော့ပါတော့ဟုတ်လား999ဟာဟာနောက်ဟာ800 900အဲ့လိုနဲ့တွေ့ပါလေအစင်းနဲ့ကျေးဇူးပြုပါလားကျေးဇူးပြုတော့မှကျွန်တော်စီရောက်ရင်ရောက်တော့ဟာအဲဆောက်တော့40 degree centigrade တို့30ကျွန်တော်40ဆိုရင်တအားပူနေတယ်ဟာပြောရင်တော့ရုပ်တရားဟာရှိနေတာမဟုတ်ဘူးတွားနေတာမဟုတ်ဘူးအစင်းနဲ့ပါလေကျေးဇူးပြုပြီးတော့မှအတိတ်အတိတ်ပါလေဖြစ်နေတယ်လို့ပါတော့မှာနားလေဟာလားအဲ့တော့ဒါကိုပြီးခဲ့တဲ့ပတ်တရားတော့ပြောပြီးပြီဟုတ်လားကျွန်တော်ယုတ်တရားကြီးကချုပ်ပြောက်တယ်ချုပ်ပြောက်ပြီးဒီကံစိတ်ဥဒ္ဓဟာရရဲ့အထောက်ပံ့နေတော့ဒီယုတ်တရားကြီးကအတိတ်အစားမထုံးလားမဟုတ်ပါဘူးယုတ်တရားကြီးကအတိတ်စားထုတ်ရဆိုရင်ကျွန်တော်တို့ကမြင်ပုံပုံပြီးတော့မြုပ်ပြူလာမှာလားပုံပုံပြီးတော့ပုံမင်းရင့်ရော်နေရလားပုံမင်းရင့်ရော်နေရလားယုတ်တရားကြီးကအတိတ်စားထုတ်ရင်ကျွန်တော်ကမြုပ်ပြူရမယ်လေအဲ့လိုမေးကြမှာမရှိဘူးလားမမေးဘူးလားအဲနာဝင်ရရှိတတ်ပြီဟဲ့လားယုတ်တရားရဲ့ရှင်းယုတ်ကတော့ချုပ်ပြောက်သွားတယ်ရှင်းပလုံကြီးချုပ်ပြောက်တယ်နောက်ပလုံကြီးကအစားထိုးအတိတ်အစားထိုးတာပဲဒါပေမဲ့ကျွန်တော်ရဲ့ quality ပေါ့ယုတ်ရဲ့ quality ကညံ့ညံ့တာဟဲ့လားကျွန်တော်ကားစီးဝယ်ထားတယ်ဟဲ့လားဝယ်တော့အင်္ဂလန်မိတ်ပဲဟဲ့လားဒါပေမဲ့ဟဲ့လားမှန်ကွဲသွားတယ်မှန်လဲမယ်ဆိုတော့ပါလေအဲဟာ original ကမင်းရတော့ပါလေတရုတ်ပစ္စည်းတွေအဘိန်းပေါက်သွားတယ်မိတ်လဲမယ် original မင်းရအောင်ပါလေတရုတ်ပစ္စည်းတွေအဝယ်ရခြင်းကတော့အစ်စ်ပဲ quality တွေကပါလေညံ့ညံ့လာတော့အဲ့ကနောက်တကားလုံးနဲ့လဲပြီးတော့ပါလေဟာလာဆိုရင်တကယ်ညံ့နေပြီဟာလာအရင်လုံးမောင်းနေရင်လားအဲကျွန်တော်တို့လည်းဟာလာကူလူတို့အဟာရတို့ဟာလာကံတို့ဓာရီကတပြေးပြေးနဲ့ကောင်းလာတာလားကံရရဲ့တပြေးပြေးလုတ်ခဲ့တဲ့ကုလူတွေကရော့ရော့လာတာပဲလားဒီဒီကျွန်တော်တို့အခုပြည့်တဲ့လူကအတိတ်ကံရောက်နေတာလေဟာလာအတိတ်ကံအားဖြင့်ခုဆိုရင်အဟာရတွေလေသူကဟဲ့လားချွင်ရင်းလာတယ်သူကဓာတ်ကြီးဩဇာတွေဟဲ့လားဟဲ့လားလုံးကြတော့ဟဲ့လားတော့တကယ်ကြီးအထောက်ပံ့နေရတယ်ကောင်းကောင်းလာတာလားညံ့ညံ့လာတာလားညံ့ညံ့လာတော့သူတို့ကကျေစုပြလိုက်တာတော့အစ်စ်ပဲဒါပေမဲ့စွန့်ရည်တွေကပါလေညံ့လာညံ့လာရဲ့ဆိုတော့မဖြစ်လာတယ်ဟုတ်ဟုတ်ဟုတ်လာတာဟုတ်စိတ်ကိုပို့ဆိုးတာဟဲ့စိတ်ရည်တိုင်းပဲဟဲ့လားဒီကတော့အစားထိုးတာတော့အစ်စ်ပဲဒါပေမဲ့ဟုတ်လားဆိုရင်တတိယကညံ့လာတော့ပါလေအဲဒီကျိုးရင်အဲပုံပြီးတော့ဟုတ်လားချွေရည်ချက်တွေပါလေဖြစ်လာတာဒီလိုနားနေရအလောင်းရဲ့အတိုင်းပဲသူကသူကအလောင်းအခုကျွန်တော်တက်ရှိရယ်ဆိုရင်တော့အဲ့ပြောမယ်ဆိုရင်ကံရောက်ရင်ရုပ်ပြဖြစ်တယ်ဟုတ်လားဒီကျိုးရုပ်တရားကံရောက်ဖြစ်တာဒီကျိုးရုပ်တရားဘူးလူရောက်ဖြစ်တာအခုဟုတ်လားယာလီဘူးလူအေးတယ်ဆိုရင်မအေးဘူးလားအဲ့ဒါကျတော့ဘူးလူရောက်ဖြစ်တာအစိမ့်ရစင်းရလို့ဟုတ်လားစိတ်ထောက်လို့ပူကြည်ဆိုတာပါလေစိတ်ထောက်ဖြစ်တဲ့ရုပ်။ဟာဒီကျိုးစာရွက်အောင်နေဆိုရင်ခါလေးအဲ့ဒီဓမင်းအောင်မစားဘဲနဲ့ပါလေ။နေတိုင်းနဲ့ဟာတတိလုံးလျှောက်နေဆိုရင်မပင်လားဘူးအဲ့ဒါပါလေ။စိတ်ထောက်ဖြစ်တဲ့ရုပ်။အဲ့ဒါဆိုတော့ကွာလေးမလို့ဒါလေးစိတ်ထောက်ဖြစ်တဲ့ဝါရော။ဟာနောက်ဟုတ်လားအဟာရကြောင့်လေရုပ်ကြီးမဖြစ်ဘူးလား။ဖြစ်ပါတယ်။ဟာငငယ်ရားလိုက်ကြီးထောင်းထောင်းကြဲကြဲကြီးဆိုတာဘာဖြစ်လို့လဲ။အဟာရကြီးများကြီးပါလေ။ဟာကမာရီကျတော့ကြုံနေမနေဘူးလား။ဟာရကြောင့်အာရကြောင့်ဖြစ်တဲ့ယုတ်ကြီးသူကတည်သွားတဲ့လူကြတော့ကံကြောင့်သူကယုတ်ကြီးအစာမထိုးတော့နောက်ပါလေစိတ်ကြောင့်ဖြစ်တဲ့ယုတ်ကြီးအစာမထိုးတော့အာရကြောင့်ဖြစ်တဲ့ယုတ်ကြီးအစာမထိုးတော့ဒါတခါလေရှိတယ်သူအလောင်းတွေကိုစိတ်ထိုးပေးတယ်သူကကြာစိတ်ကြောင့်အဲ့ဒါကျတော့အာရတိုင်းမှာပါပါလေဒီလိုစိတ်ထိုးပေးတယ်စိတ်ထိုးရင်ပုတ်လို့လားမပုတ်ပါဘူးကြာကြာကံနေအဲ့ဒါအာရထိုးပေးရတယ်ဟဲ့ဒီလိုအကျိုးမမီးနေဆိုရင်ဒီချက်ကပါဆိုရင်စေးတွေစေးစားနေဟာလားအဲစေးစားတာအာရထည့်ပေးတာ။ဟုတ်ဘာမှမသိရင်တော့ဘာဖြစ်လဲဆိုတော့ဥဒုရောက်ပဲဖြစ်တယ်လေ။ဥဒုရောက်တော့ယုတ်ကြီးဖြစ်တယ်။အဲ့ဒါရောက်လို့သွားပါလေ။ဥဒ္ဒစာယုတ်လို့ခေါ်တာ။အလောင်းကြီးလို့လေ။အဲနောက်တော့ရှင်ယုတ်ကချုပ်ပြောင်းသွားပါလေ။နောက်ယုတ်ကစာတူအဲနောက်ယုတ်ဖြစ်တဲ့ယုတ်ကပါလေ။ဥဒုရောက်။အဲဥဒုရောက်ဖြစ်တယ်ဆိုတော့သူကအကြောင်းတရားလေးပါးမှတဘာပဲဖြစ်တော့သူကဟိုပို့ပြီးတော့ပါလေ။အခုကျွန်တော်တို့လည်းတတိယနဲ့ချုံရင်းလာတာပဲလေ။ပို့ပို့လာတယ်။အလောင်းကြီးကတော့ပါလေ။ခွန်ရရှိရဆိုတာနဲ့ချက်ချင်းပဲပါလေချွေရင်းချက်ကချက်ချင်းပဲမတိတာဘူးလားဘာလို့လဲဆိုတော့ကအစားထိုးတဲ့ယုတ်ကအရန်ကိုပါလေညံ့သွားပြီညံ့ညံ့တော့ဟုတ်လားရှင်ယုတ်ကချုပ်ပြောင်းနောက်ယုတ်ကအစားထိုးတဲ့ယုတ်ကြီးပါလေတအားညံ့တော့ချက်ချင်းပဲပါလေပုတ်တဲ့အဆင့်ကြီးဖြစ်လာတယ်အဲ့တော့ကျွန်တော်ကနည်းနည်းဒီလိုပတ်သက်ရှိတဲ့လူတွေကပါလေစေးထိုးတာလို့ပါလို့လေဒါအာဟာရပူတာပေါ့
်မယ်ရေခဲရဲ့တဲ့ဆိုလဲဒါဥရုဥရုရောက်ပြီတဲ့ရုပ်ကိုနည်းနည်းကောင်းအောင်ထပ်လုပ်တာပေါ့ဥရုရဲ့အထောက်ပံ့ကိုနည်းနည်းလေးကောင်းအောင်ပါလေထပ်လုပ်တာအခုသူတွေရေခဲကမှထားတဲ့အစားတောက်နဲ့ပြင်မာထားတဲ့အစားတောက်တွေဘုရားမြန်မြန်ပုတ်တယ်ပြင်မာအဲ့ဒါရေခဲကနဲ့မှထားတဲ့ဟာကြတော့နည်းနည်းကြာတယ်ဒီဘာလို့ဆိုဥရုအထောက်ပံ့ကနည်းနည်းပူကောင်းလာတာအဲ့ဒါပြင်မာထားတော့ပူတော့ဥရုထောက်ပံ့ဟာရေခဲတိတ္တာနဲ့ဆိုင်တော့ပါလေညံ့ညံ့တော့သူကအထောက်ပံ့မကောင်းတော့သူကပါလေညံ့ပုတ်တယ်ဟုတ်လားတနည်းအားဖြင့်တော့ယုတ်တရားဖြစ်နေတဲ့အကြောင်းတရားတွေကိုလည်းပါတော့မယ်နားလေတနည်းအားဖြင့်ယုတ်တရားဟာငါလို့တာလားဘုရားကခံစင်းလားဘုရားလိုလိုပေါ်လားလားတနည်းအားဖြင့်ဒီကံစိတ်ဥရုအာရဆိုတဲ့အကြောင်းတရားအထောက်ပံ့နေကြောင်းဒီယုတ်တရားရှိနေတာမဟုတ်ဘူးအခုမှပါလေသူတော်တော်ဆောင်ပြီးတော့အတိဖြစ်လာဟုတ်နော်။ဟိုမီးကြောင်းလေးကမီးလင်းတာပဲဖြစ်ဖြစ်နော်။အထည့်ရထွက်တာလား။မှန်ပါပါ။ဘာကြောင်းလေးရလဲ။ GSC ဟုတ်လား GSC အကြောင်းတရားကြောင့်ဒီမီးဟာအထည့်ရထွက်တာလားသူတော်သူဆောင်ပြီးတော့အခုမှအတိဖြစ်တာလား။မှန်ပါပါ။ဟုတ်ကူမှအတိဖြစ်တာ။ဆောင်းတည်တယ်အတန်ကပါလေ။ယုတ်တရား။အလင်းရလဲယုတ်တရား။ဆောင်းကလေးမှာဆောင်းရှိလား။ဟုတ်ပါ။အတန်ဆောင်းကလေးမှာဆောင်းတဲ့ရှိလား။ရှိပါ။မရှိဘူး။တီးလိုက်တော့မှာပါလေ။သောတဲ့ဟာသောကျိုးရဲ့ထွက်တာလားလက်ထရထွက်တာလားဘယ်တရားမှမထွက်ဘူးသုံးခုပေါင်းစုံတော့မှသောတဲ့လေးဟာသူတော်သူဆောင်ပြီးတော့ပါလေသိဖြစ်ပေါ်လာကြောင်ခဲတစ်ခုကိုကျွန်တော်ရိုက်လိုက်မယ်မီးမထွက်လာဘူးလားမီးချစ်တဲ့မီးမထွက်လာဘူးလားအဲ့မီးဟာမီးချစ်ထဲမှာရှိရလားကြောင်ခဲထဲမှာရှိရလားမရှိဘူးလေဘယ်လိုပြီးထွက်လာဟဲ့ဒီကြောင့်ရရတယ်ဟုတ်လားကျွန်တော်ဖြည်းဖြည်းလေးတိုက်ရောထပ်ပါမလားဟုတ်လုံလောက်တဲ့အကြောင်းတရားဟုတ်လားမာရင်ဟုတ်လားစသည်မျိုးပေါ့ဟုတ်လားသက်ဆိုင်ရာအကြောင်းတရားတွေပြည့်စုံတော့မှဒီမီးပဲဖြစ်ဖြစ်ဟုတ်လားအလင်းရောင်ပဲဖြစ်ဖြစ်အတန်ပဲဖြစ်ဖြစ်ဒီယုတ်တရားတွေကဘာဖြစ်လာတာလဲအဲသူတော်ဘောသူဆောင်ပြောပါလေအတိဖြစ်လာတယ်ဒီမနာနဲ့ဟုတ်လားယုံကြည်ပင်ပါရေးဆိုင်ဘူးလေမနာမျိုးစေ့ရရနေပြီးတော့အပင်လေးမထွက်လာဘူးလားယောဂီတွေယောဂီတွေတွေမျိုးစေ့ထဲမှာအပင်လေးရှိတာဒါကမျိုးစေ့ထဲမှာအပင်လေးရှိလားမရှိဘူးလားရှိပါဘူးရှိပါတယ်ပြောရဲရှိပါတယ်ဟုတ်ဘာလေးရှိလဲပေါင်းစုံပါအဲ့ဒါမျိုးစေ့ကိုကျွန်တော်တို့အဲ့ဒါခွဲပြီးတော့အဲ့ဒါပုံနေထောင်းကြည့်ထဲမှာမျိုးစေ့ရှိလားရှိပါဟုတ်ရောမျိုးစေ့ကိုကြောက်ပေါ်မှာတင်ထားဗျာနေ့ကျရင်မျိုးစေ့ထွက်မလဲထွက်ပါဘူးဘယ်တော့မှမထွက်ဘူးဟုတ်လားဒါပေမဲ့တင့်တော်တဲ့ညေဩဇာမြေကြီးဟုတ်လားဒီဟာဒီအစကြီးတော့အဲ့ဒါလေးနဲ့အကြောင်းတရားထောက်ပံ့နေလုံပေးလိုက်ရောအပင်လေးကအထဲရထွက်တာလားသူတော်သူဆောင်ပြီးတော့ဖျက်မဲ့နေရာလေးမှာဟာသူတို့အချိန်လေးရှိတယ်ဟာအဲ့အချိန်လေးမှာဟာပါလေဒီအကွယ်လေးတွေဖြစ်ဖြစ်အထက်ထက်လေးဖြစ်ပြီးတော့ဒါပါလေးကလည်းအပင်လောင်းလေးဖြစ်သွားဘူးလားအဲ့ဒါအထဲရထွက်တာလားဟုတ်ပါဘူးသူတက်ဆိုင်ရာအကြောင်းတရားလေးထောက်ပံ့လိုက်တော့မှအဲ့ဒီအပင်လောင်းလေးဟာအထဲရထွက်တာမဟုတ်ဘူးသူတော်သူဆောင်ပြီးတော့ပါလေဖြစ်ဖြစ်လာလာဒီလိုနားနေ။တကယ်ကြီးယုတ်တရားမှာရှိနေတာမဟုတ်ဘူး။တည်နေတာမဟုတ်ဘူး။အကြောင်းတရားပြည့်စုံတော့မှအတိတ်အစ်ပါလေဖြစ်ပေါ်လာတယ်လို့နားနေ။ဒါပေမဲ့အကြောင်းတရားတွေကလည်းဇက်တိုက်ထောက်ပံ့နေတော့အစားတိုးရာတွေကလည်းဇက်တိုက်ဖြစ်နေတော့ကျွန်တော်တို့ကပါလေရှိနေတယ်လို့ဗာပြနေကြရတယ်။ခင်းနေတာ။အဲဒါယုတ်တရားနဲ့ပတ်သက်ပြီးတော့နားနေဖို့။နန္တရားလေးတိုင်းနဲ့ဒီစိတ်တို့စေရနာတို့ဟာလားရှိနေရလားမဟုတ်ဘူးလေကောင်းမယ်ဆိုရင်တော့အာယုန်နဲ့ကြွားရပါလေတိုက်တော့မှတခြားလားသူတော်သူဆောင်ပြီးတော့ဖြစ်ပေါ်လာတာလားသူတော်သူဆောင်ပြီးဖြစ်ပေါ်လာတာဟုတ်လားတကယ်ကြီးစေရနာလေးဝေဒနာလေးဟာရှိနေတာမျိုးမဟုတ်ဘူးအာယုန်နဲ့ကြွားလာတိုက်တော့မှပါလေဖြစ်ပေါ်လာဟာအဲ့တော့တကယ်ကြီးစိတ်ဖြစ်နေတဲ့အကြောင်းတရားကကြတော့တို့ကနားလေဖို့ဆိုရင်24ပစ္စည်းကိုလေးလာဘာလို့လေးလာမလဲ24အော်ယောဂီရဲ့24ပစ္စည်းပဋ္ဌာန်းလေးလေးပါးညာလား၄မျိုးလောက်ဆိုသွားပြီလား၄မျိုးလောက်ဆက်ရတာပါဟုတ်လားအဲ့ဒါကျွန်တော်အာယုနဲ့ကြာလားဆိုတာကအာယုကြောင့်ဖြစ်တဲ့စိတ်တွေကိုပြောတာဟုတ်တယ်မျိုးပဲပြောတယ်နားနဲ့တန်နဲ့မတိုက်ဘူးလားတိုက်ပါတယ်ဟောဗာစိတ်ပေါ်တယ်အဲဇာတိရဲ့ပေါ်လာတာစာရတော့မယ်လို့ခေါ်ရတာအဲစာရတော့မယ်လဲတာပါလေနောက်သိဖြစ်သွားပြီကြားလိုက်တာအတန်ပဲ။ဟောအတန်ကိုကျွန်တော်ပါလေ။ဆရာကမကြည့်ပါဘူး။ဒီလိုကြောနေပါ။အတော့အတန်ပဲလို့ဒိမကတ်ဘူး။ဒါလေ။ဟောနောက်သိကစားတော့ပြီ။အဟောပါဘီအဲ့ဒီကတော့ဒါတိတုံးကြီးပါဘီရော။နားလေ။